မင်္ဂလာပါဆိုင်မြတ်တန်တင်ရဲ့တိုက်ပိုင်မောင်ပါချန်ရဲ့စုံထောက်မှုခင်များပေါင်းချုပ်စာအုပ်ထဲကတိုက်ပိုင်မောင်ပါချန်ဤမူခင်တန်ရည်မှစက်ပိုင်ကတော်တည်ဆုံးမှုလို့အမည်ရတဲ့စုံထောက်ဝတ္ထုလေးကိုဖတ်ပြပေးချင်ပါတယ်အစီအစဉ်လေးကိုမစတင်ခင်ပါကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ထားပေးဖို့အတွက်တောင်းဆိုချင်ပါတယ်ခင်ဗျာမြန်မာပြည်ကကြည့်ရှုနေတဲ့မိတ်ဆွေများအနေနဲ့ကျွန်တော်ကို support လုပ်ပေးခြင်းနဲ့ဆိုရင်တော့ VPN လေးဖွင့်ပြီးတော့ကြည့်ရှုပေးပါခင်ဗျာဟုတ်ကဲ့ပါအစီအစဉ်လေးကိုစားလိုက်ကြအောင်ခင်ဗျာတိုက်ပိုင်မောင်ပါချန်ဤမူကင်းတန်ရာကြီးမှစက်ပိုင်ကတော်တေဆုံမှုဒုတိယကဘာစစ်ကြီးမဖြစ်မီ၌ကျွန်ုပ်မောင်ပါချန်သည်မန္တလေးစက်ကြောင့်မှဆင်းခဲ့၍ရွှေဘိုဝက်လက်ရေဦးကံဘလူခင်ဦးစသည့်နယ်များတွင် SIB ခေါ်ရာဇဝတ်အုပ်ဖြစ်၎င်းရာဇဝတ်ဘွားဖြစ်ပင်အောက်ချင်းတွင်စည်ရင်စုမုံရွာအရာတော်စားလင်းကြီးရင်းမှပင်ပလဲစားသည့်နယ်များတွင်၎င်း PSIO ခေါ်ဌာနဥပ္ပဝါဖြင့်အထက်ချင်းတွင်စီရင်စုဟုထိုစဉ်ကခေါ်ကြသောခန္ဒီဟုံးမလင်းဖောင်းပြင်မော်လိုက်စားသောဒေသများတွင်၎င်းဌာနဥပ္ပဝါဖြင့်ပင်မြင်းချံတောင်သာနထိုးကြီးကြော့ပရောင်ညောင်ဦးစသည့်ဒေသများတွင်၎င်းဌာနဥပ္ပဝါဖြင့်ပင်အုတ်ကံ30တာယာရီဂျိုးပင်ကောက်လေပရန်မိုးညူစသည့်ဒေသများတွင်၎င်းဌာနဥပ္ပဝါဖြင့်ပင်ပခုတ်ကူရေစကြိုမြိုင်ပေါက်တီလင်းဂံကောစသည့်ဒေသများတွင်၎င်းဌာနဘဝဖြစ်ပင်အင်ကပူထူကြီးမဲစလီကုန်းစသောဒေသများတွင်၎င်းထုံမတဖန် IB ခေါ်တိုက်ပိုင်အင်စပက်တော်ဘဝဖြင့်ပလိတ်မင်းကြီးယုံတွင်အင်းစိန် CID ခေါ်မူကင်းစုံစမ်းရေးထောက်လိုင်းဌာနများတွင်၎င်းထုံမတဖန်တိုက်ပိုင်ဘဝဖြစ်ပင်တထုံကြိုက်ထူမော်လမြိုင်ရေတံပြူစီရဲ့စသည့်ဒေတာများတွင်၎င်းမြန်မာနိုင်ငံဒေတာအသီးသီးတို့သွားရောက်အမှုထမ်းခဲ့လျက်လွတ်လပ်ရပြီးခက်တွင်ကြမှရာစုပုံအဖြစ်၅နှစ်ခန့်အမှုထမ်းခဲ့ပြီးပင်စင်ယူခဲ့သည်ကျွန်ုပ်သည်ငယ်စဉ်ကတည်းကစာဖတ်ဝါသနာပါခဲ့သည့်လျောက်စာပေများကိုဖတ်ရှုခဲ့သည့်တွင်မိဘများ၏စူပူမဲ့မဲခြင်းကိုမကြာခဏခံခဲ့ရသည်ကျွန်ုပ်တို့ငယ်စဉ်ကမူကာလဘဝဝတ္ထုများကိုဖတ်ခြင်းသည်လက်စီပေတလအလုပ်မဟုတ်ကာလဘဝတ္ထုများမှာလက်စီများသာဖြစ်သည်ဟုစွဲမြဲစွာယုံကြည်ခဲ့ကြသည့်အတွက်ကာလဘဝတ္ထုများကိုဖတ်တော်မည်ဆိုလျင်လူကြီးများမသိအောင်တပ်ပင်ပေါ်သို့တက်၍ဖြစ်စေဘုရားကျူဘုရားကျားသို့သွား၍ဖြစ်စေရုပ်စွာအစုံအိမ်သာထဲသို့ဝင်၍ဖြစ်စေခိုးကြောင်ခိုးဝဲဖတ်ခဲ့ကြသည်ကျွန်တော်ဤဖခင်မှာယခုခက်ပေါ်ယုံအကူခေါ်မင်းစီခေါ်တန်ပန်ပြတာဖြစ်ပြီးလစာ12ချက်ရရှိလျက်ကျွန်တော်ဤမိခင်မှာကျွန်ုပ်တို့အရတွင်မြန်မှန်းတို့ခေါ်တမောသီးတို့ကိုကြောင်းများတွင်ရောင်းရသည်မိခင်ဤဝင်ငွေမှာတနေ့လျင်တတင်အမျက်တမူသုံးဘဲမြတာဖြစ်၍တလာလုံးပေါင်းလိုက်လျင်ကျိန်နှုံ၄ချက်ခွဲမြဝင်ငွေရရှိရာကျွန်ုပ်တို့မိသားစု၏ဝင်ငွေမှာတလလျင်16ချက်ခန့်မြတာရှိသည်ထိုတိုင်ထို16ချက်မြသောဝင်ငွေသည်ထိုစဉ်ကလူနေမှုအဆင့်တန်းထိုစဉ်ကကုန်စည်နှုန်းနှင့်အရာထိုစဉ်ကကျွန်တို့တို့မျိုးလေးတွင်ညီမငယ်တယောက်အပါအဝင်ကျွန်တို့တို့မိသားစု၄ဦးဖို့လုံလောက်သည်ကျွန်တော်၏ဖခင်မှာထိုစဉ်ကတန်ပန်ပြတာအားအစိုးရကထုတ်ပေးသောယူနီဖောင်းဖြစ်သည့်ကာကီရှက်အင်ဂျီလက်ရှိနှစ်ထဲအနီရောင်မာဆရိုက်လုံးကြီးနှစ်ထဲပန်းရောင်ပဝါတစ်ပိုင်းနှင့်ဘုံပန်ရည်ဖနက်တရံတို့ကိုရသဖြင့်သူ့အတွက်အဝတ်အစားဖို့မကုန်တော့ပြီဖခင်မှာညနေတိုင်းထမ်းရည်လေးတစ်ပလင်းနှစ်ပလင်းတောက်တီမအပအချာအပျော်ပါမရှိသူဖြစ်၍မိခင်မှလည်းအများအားဖြင့်လူပေးသူပေးဘော်လီအင်ဂျီဟောင်းများကိုဝက်ခါရင်ရှားဖြင့်သာနေတတ်သည့်အတွက်စောင်းတွင်းအတွက်ဖလန်နယ်ရင်ဖုံးအင်ဂျီဟောင်းလေးတထည်ရှိလျက်လုံလောက်လေပြီတို့များနဲ့အချက်မပြေသေးသည်လည်းဘာဘူးဆောင်ခက်ညက်ညက်ကိုခြုံထားလိုက်ရုံမျှသာဖြစ်သည်ဖခင်သည်ဘုန်းကြီးဦးကေလာကျောင်းမှလေးသန်းမျှသာအောင်ခဲ့သည့်အတွက်သားဖြစ်သူကျွန်ုပ်အားခေတ်ပညာတက်စီလိုသည်မိမိသားသည်အဖထက်သာသောအတိစာတသာဖြစ်ရမည်ဆိုကကျွန်ုပ်အားပထမတွင်ဆရာမခေါ်ဒေါကလမ၏မူလာရန်ကျောင်းထို့မှကျွန်ုပ်တို့မြို့တွင်ရှိသည့် BDN ခေါ်ဗုဒ္ဓဘာသာနုဂဟအထက်တန်းကျောင်းသို့ပြောင်းရွှေ့သင်ကြားစေခဲ့ရာကျွန်ုပ်သည်ထိုကျောင်းမှခရစ်တန်အောင်လက်မှတ်ကိုရရှိပြီးနောက်ဆက်ကျောင်းသို့တက်ခဲ့ခြင်းဖြစ်သည်ကျွန်ုပ်၏ဖခင်သည်ကျွန်ုပ်အားအင်္ဂလိပ်စာတတ်စီလိုသည့်အတွက်6ဘာသာစာအုပ်များဝယ်ပေးခြင်းဆရာဥပဇံဤအလွတ်ပညာသင်ကျောင်းသို့
တရောက်စေခြင်းဖြင့်ကျွန်တော်၏ပညာရေးကိုရေတောင်မြောက်ပေ၏ထို့ထက်တွင်ကျွန်ုပ်ကလည်းစာဖတ်ဝါသနာပါသည့်အလျောက် Story Reto ခေါ်အင်္ဂလိပ်ဂဏဝင်စာစဉ်မှ Robinson Crusoe Bojack Prisoner of Zender Crusoe Treasure Island Tom Brown's Scooty စသည့်စာအုပ်များကိုဆရာဘာဇံ၏အကူအညီဖြင့်၎င်းဦးထွန်ကြီးအဘိဓာန်အကူအညီဖြင့်၎င်းဖတ်တတ်စာဖြစ်လာခဲ့သည်တို့ရတွင်ထူစာအုပ်များထက်ကျွန်ုပ်စိတ်ဝင်စားသောစာအုပ်များမှာစုံထောက်ဝတ်ထွေများဖြစ်သည်တို့ကြောင့်ကျွန်ုပ်သည်ရွှေဦးထောင်းတကုံရွှေများဝစီယာပြူဝခင်မဟာဆွေခင်မောင်တွင်စသည့်စုံထောက်စာရေးဆရာကြီးများ၏စုံထောက်ဝတ်ထွေများကိုတဲတဲမဲမဲဖတ်ခဲ့သည်ထိုစုံထောက်ဝတ်ထွေများကိုကျွန်ုပ်မြည်မြစွဲသည်နှင့်ဟုမူဒီနေ့တနင်္ဂနွေကျွန်ုပ်နှင့်ဦးဆန်ရှားတို့သည်လမ်း40မှရွှေပြောင်းခဲ့ကြပြီးဘရိုကင်လန်းရှိဦးဆန်ရှား၏နေအိမ်တိုက်ခန်းလေးတွင်ထိုင်နေကြစဉ်မိုးလေတဖွဲဖွဲကြ၍ပြင်းပေါက်ခန်းစီဆူရွှမ်းပြီးဆိုးသည့်နှင့်ရှေးပန်းရှိပြင်းပေါက်များကိုပိတ်ထားကြရသည်အချိန်မှာမနက်စာကော်ဖီနှင့်ပေါင်ပေါင်ကင်နှစ်ချက်စားပြကြသည့်ခုနှစ်နာရီအချိန်ဖြစ်လျာဦးဆန်ရှားသည်ဆိုဖာကြီးပေါ်တွင်ခတ်ဆောင်ဆောင်ထိုင်ကာစေးတံကိုခဲလျက်အင်္ဂလိပ်နှင့်မြန်မာသတင်းစာ၄-၅ဆောင်ကိုတစောင်စီလှန်လောဖတ်ရှုလျက်ရှိ၍ကျွန်ုပ်မှာမူသူဖတ်ပြီး၍ပြစ်ချလိုက်သောသတင်းစာများကိုကောက်ယူဖတ်ရှုလျက်ရှိဟူသောဆရာကြီးရှုထောင်း၏စုံထောက်ဦးဆန်ရှားမှအရေးအတာများကို၎င်းကျွန်ုပ်စုံထောက်ဦးထင်ကျော်သည်မကိုလန်းစိန်ပါဘူးလူတတ်မှုတွင်ထိုသို့သောလက်ဆလက်နာမျိုးကိုတွေးခဲ့ဘူးပြီဖြစ်သည့်အတိုင်းယခုအမှုတွင်လည်းကြော်စောမှောင်မှောင်ပင်ဖြစ်ရမည်ဟုတေချာပေါက်တွက်လိုက်ပြီးသားဖြစ်သည်ဟူသောရွှေမြားကြီး၏စုံထောက်ဦးထင်ကျော်ဝတ္ထုများမှစာသွားစာလာကို၎င်းထိုအချိန်မှာနိုင်ပြန်တစ်ချက်ခန့်ရှိလေပြီရန်ကုန်မြို့ကိုကိုင်းလန်းကိုကိုပင်ကြီးများအုပ်ဆိုင်လျက်ရှိသဖြင့်မဲမောင်နေသောနှစ်ထပ်အင်ကြီးစီမှဒိုင်းဟူသောတနတ်တန်ကြီးပေါ်ထွက်လာသည်နှင့်မရှိမနှောင်းဆိုသလိုပင်မျက်နှာပဝါနှစ်ဖြင့်စီးထားပြီးဗလီစာကုတ်အင်ကြီးအနက်ဘောင်းမီအနက်နှင့်ဖဲဟက်ခေါ်တက်ကလက်အုပ်ထုပ်ကိုခတ်ဆောင်ဆောင်စောင်းထားသည့်လူတယောက်သည်ခြံစည်းရိုးဝေုံပင်ချမှထိုးထွက်သွားသည်ကိုတတိထားမိသူများမြင်လိုက်ကြမည်ဖြစ်၏ခဏကြာလျှင်စုံတော်ကြီးဦးထွန်းပေါ်သည်တူစီတာကားကလေးဖြင့်ရောက်လာကဟူသောဝစီယာ၏စုံတော်ကြီးဦးထွန်းပေါ်ဝတ္ထုများမှစကားပြေကို၎င်းအရက်ထောင်ထောင်မောင်မောင်ပန်းချပြီးပေါင်းထုတ်မုတ်စိတ်မွေးနှကန်းမွေးပရပြစ်နှင့်လက်တွင်တန်လက်ကောက်ကြီးဝတ်ထားပြီးအင်္ဂလိပ်စကားကိုဥရောပတိုက်သားတို့ရှုံးအောင်ပြော၍မိမိအားနှုတ်ဆက်သွားသူမှာစောရတပြင်းဖြစ်ကြောင်းသိရသည့်အခါတွင်ဥအောင်မြင်မှာဆွတ်ဆွတ်ခုံ၍ကြံရစ်ခဲ့၏ဟူသောမဟာဆွေကြီး၏စောရတပြင်းဝတ္ထုများမှအရေးအတာများကို၎င်းကျွန်ုပ်အလွတ်ရသည့်အထိစုံထောက်ဝတ္ထုများကိုဆွဲဆွဲလန်းလန်းဖတ်ခဲ့ပူသည်တို့ရတွင်ပြိပ္ပတ်တို့ကျွန်ုပ်ရောက်ရှိ၍ကျွန်ုပ်ကိုယ်တိုင်မူခင်းများကိုစုံစမ်းစစ်ဆေးရသည့်အခါတွင်မူကားကျွန်ုပ်သည်စာရေးဆရာကြီးများ၏စာများကိုလေးစားသည့်အတိုင်းသူတို့အရေးသားများကိုအနှဲငယ်မကြည်မနှက်ဖြစ်ချင်လာသည်ဥပမာအားဖြင့်ရှူထောင်းကြီး၏စုံထောက်ဦးဆန်ရှားဝတ္ထုများထဲတွင်ပါသည့် plate inspector ကိုအုံးဖေမှာအမြဲတမ်းအနှိမ်ခံနေရကခန့်ညံ့ညံ့ဖြစ်သည်မဟာဆွေကြီး၏စောရသက်ပြင်းထဲတွင်ပါသည့်စုံထောက်ဦးအောင်မြင်မှာလည်းလူတော်တယောက်ဖြစ်သည့်အတိုင်းအမြဲတမ်းလူလူစောရသက်ပြင်း၏အနက်ကိုခံရသည်ဝဇီရာ၏စုံတော်ကြီးဦးထွန်းပေါ်ဝတ္ထုများထဲတွင်ပါသည့် plate inspector သူကိုမူကျွန်ုပ်နာမည်မေ့နေပြီ plate inspector မှာလည်းခတ်ထိုင်ထိုင်ဖြစ်နေ၏ဆရာကြီးများသည်ကိုလိုနီ plate တို့ကိုတယောလို၍ဤသို့ရေးချင်းဖြစ်ဟန်တူသည်ဟုကိုကိုကိုနှစ်သိမ့်သည့်တိုင်ကိုရိုင်က plate uniform ကိုဝတ်ထား၍လောမသိဒိုစင်ကမူအနှဲငယ်အောင့်တက်တက်ဖြစ်မိသည်မှာအမှန်ပင်ဖြစ်သည်ယခုပင်စင်ယူ၍plate uniform ကိုချွတ်သည့်အခါကျမှအနှဲငယ်ခံသာသလိုဖြစ်သွားသည်စကားချက်ဤကအမျိုးထီတော့နားဆိုသည့်စကားအတိုင်းဖြစ်သည်သာလောမပြောတတ်ချေကျွန်ုပ်သည်ပင်စင်ယူပြီးနောက်တရားအထုတ်ခြင်းပဋ္ဌာန်းဒေသနာတော်ကြီးကိုနာယူမှတ်သားခြင်းအိမ်မအမေကြီးနှင့်လမ်းလျှောက်ခြင်းမြေးကလေးများကိုထိန်ခြင်းမြေးကြီးများနှင့်ရံဖြစ်ခြင်းလုပ်ပေါ်ကိုင်းဘက်ဟောင်းများနှင့်အတင်းအပြင်းပြောဆိုခြင်းရန်ဖန်ရန်ခါတွင်အင်္ဂလိပ်စုံတော်ဝတ္ထုများကိုဖတ်ခြင်းပလေးပက်တွင်ကျွန်ုပ်မှုထမ်းစဉ်ကရေးမှတ်ခဲ့သောဒါယာယီများကိုပြန်လည်ဖတ်ရှုခြင်းဖြင့်ဘဝ၏နေဝင်ချိန်ကိုအေးဆေးစွာအသုံးချလျက်ရှိသည်
ကျွန်တော်ဒီစာရေးစာဖတ်ဝါကနာပါသူတူဖြစ်သည့်အတိုင်းပလိပ်ဖက်တွင်အမှုထမ်းစဉ်ကထူးခြားသည့်အမှုများအကြောင်းကိုမှတ်တမ်းသဖွယ်ရေးခဲ့ရာထို့ဆောင်များမှာဗီဒီယိုကြည့်တစ်ခုလုံးနှီးပါမျှရှိသည်အခြားပစ္စည်းများကိုကျွန်တော်မမောခြင်းမရှိသလောက်ထို့တရားရည်များအားဆုံးရေးမဲ့ရည်ရှိပုံကိုကြည့်၍ဒီစာအုပ်တွေကိုတင်ရတာဖေဖေကြည့်ပြီးမောလိုက်တာဒါရီနဲ့ဘာများလုံးမှလဲဟုတာသမီများကအပြစ်တင်တယ်လို
ကိုငါထက်တောင်စုံမဲ့သေးတယ်။ဘုံရွာမှာနေတော့ကဒိုးလီတဲ့ရက်ွက်ကိုမီးလောင်တော့ငါကိုသတိမရဘူး။ဌာနကပြေးလာပြီးသူ့အစာအုပ်တွေကိုအရင်သိမ်းတာပဲဟုရှင်းပြသည်။ဒီလိုဆိုရင်လဲကုခက်မှာစုံထောက်ဝတ္ထုတွေမူခင်းဝတ္ထုတွေခက်စားနေတာ။ဖေဖေလဲဝတ္ထုလေးတွေဘာလေးတွေရေးပါလားဟုသားကပြောသည့်တွင်ကျွန်ုပ်ကမဖြစ်ပါဘူးကွာ။ငါခွန်းတမ်းမဲ့အောင်တာ။စာနဲ့ပြီးနဲ့ဝေးတာကြားလာပြီ။ရေးချင်တဲ့စာရေးဆရာတွေဘာတွေရှင့်လဲသူတို့ကိုပြီးပါတယ်။လုံခဲ့သည့်၄-၅နှစ်ကမူစာရေးဆရာလူငယ်တယောက်ပေါက်လာကသူရေးမည်ဆိုသဖြင့်ကျွန်ုပ်ဤဒဏ်ရာရီစာအုပ်ကလေးကိုငှားလိုက်သည်။သို့သောယခုတိုင်ကျွန်ုပ်ဤဒဏ်ရာရီများကိုအခြေခံသည့်ဝတ္ထုဆိုရလဲတပုတ်မြမတွေ့ရ။ငှားလိုက်သည့်စာအုပ်များလဲပြန်မလာတော့သည့်အတွက်နောင်တွင်မြည်သူကိုမျှငှားရမ်းခြင်းမပြုတော့ဟုဆုံးဖြတ်လိုက်ကာကိုယ်တိုင်စူးစမ်း၍ရေးကြည့်လိုက်ခြင်းဖြစ်သည်။ကျွန်ုပ်ဤဒဏ်ရာရီများမှာကျွန်ုပ်ဤပလိတ်အမှုတန်းဘဝတွင်ကိုတွေ့ကြုံခဲ့ရသည့်အမှုခင်းများနှင့်အခြားသူများကြုံတွေ့ခဲ့ရသည့်စိတ်ဝင်စားဖွယ်အမှုခင်းများကိုကျွန်ုပ်သိသလောက်ရိပ်မှတ်ထားခြင်းဖြစ်သည့်အတွက်တခါတရံကျွန်ုပ်ဟူသောပထမနန်းစားဖြင့်ရေးသွားမည်ဖြစ်ပြီးအခြားသူများကြုံတွေ့ခဲ့သည့်အမှုခင်းများအကြောင်းကိုမူတတိယနန်းစားဖြင့်ရေးသွားမည်ဖြစ်သည်ကျွန်ုပ်၏အရေးသားများတဲ့တွင်တဒါဝကြမှာရင်ချင်းအရေးသားထောင်ချင်းတို့ကိုတွေးရှိပါကခွင့်လွှတ်ပါရန်ကြိုတင်မြတ်တာရက်ခံလို၏ထိုစဉ်ကကျွန်ုပ်သည်ရွှေဘို District ကွက်လတ်မြို့လေးတွင်ရာဇဝတ်အုပ်ဖြင့်အမှုထမ်းနေခြင်းဖြစ်သည်ကျွန်ုပ်၏အကျင့်တစ်ခုမှာမနေ့လင်းလျေလဖိရီဆိုင်တွင်ထိုင်ကမိတ်ဆွေများနှင့်စကားစမြည်ပြောခြင်းညစာဖို့ယထဖြင့်ရောက်လာသောသူရိယသတင်းစာမြမအလင်းသတင်းစာမန္တလေးသူရိယသတင်းစာစသည့်သတင်းစာများကိုထိုင်၍ဖတ်ခြင်းသတင်းများထဲတွင်ပါသည့်မူခင်သတင်းများကိုဖတ်ကာမိတ်ဆွေများနှင့်ထင်မြင်ချက်ဖလှယ်ခြင်းတခါတရံတွင်လည်းမြေတိုင်းစီးကြီးဥပကော့နှင့်မြမစစ်တူရင်ကစားခြင်းဖြင့်အချိန်ကုန်လေးရှိသည်ကျွန်ုပ်မှာစုံထောက်ဝတ္ထုများကိုဖတ်လေရှိခြင်းဒီတရှင်ခေါ်ကြိုးကြောင်းဆက်ဆက်၍ကောက်ချက်ချခြင်းတို့ကိုဝါသနာပါသူဖြစ်သည့်အတွက်တရင်စားတဲ့တွင်ပါသည့်မူခင်းများကိုဖတ်၍ထင်မြင်ချက်ပေးရာတွင်ဝါသနာပါသူဖြစ်ရာတခါတရံတွင်ကျွန်ုပ်၏ထင်မြင်ချက်များသည်မှားတတ်သည့်အတိုင်းအများအားဖြင့်မှန်တတ်သည့်အတွက်ကျွန်ုပ်သည်သူတို့အထက်တွင်ဟီးရိုးသဖွယ်ဖြစ်နေတတ်သည်ကျွန်တော်တို့စူဝေးလေးရှိသည့်လက်ဖေးဆိုင်မှာဈေးအနည်းရှိမောင်စိန်၏လက်ဖေးဆိုင်ဖြစ်၍လပိကောင်းသည်ဟုနမယ်ကြီးသောဆိုင်ဖြစ်သည်နမယ်ကြီးသလောက်လဲကောင်းပါပြီ left hand လပတ်ချောက်ကိုကြာနေအောင်နှတ်ထားပြီးအင်္ဂလန်ဒိုဂျဲဘူးမှဒိုစိမ့်ဖြင့်ဖြော်သည့်လပိရီအဖေမလျင်မကောင်းမဲ့နေပြီနီတောက်လိုက်သည့်နှင့်ရှာဘော်တွင်ဆွဲကြံရက်ခဲကအရသာရောအနံ့ပါတော်တော်နှင့်မပြောတော့ချေဒိုလပိရီကိုတောက်ပြီးနောက်မြင်းပူလိုကတ်ကြီးပူလိုစီလဘာကလောက်ပိုလိုသို့မဟုတ်ဂိုးဖလိတ်ပိုလိုလေးတစ်လိပ်လောက်ခဲလိုက်ရလင်ပင်ကျွန်ုပ်တို့လူတစ်တိုက်မှာစီးစိမ်တွေ့နေကြလိမ့်မည်ကျွန်တော်တို့ငယ်စဉ်ကထိုရက်တွင် secret ကို secret ဟုမခေါ်ကြယင်းပိုလိုရိုက်နေသည့် secret ကိုအစွဲပြုက secret မှတ်သမျှကိုပိုလိုဟုသာခေါ်ကြသည်ကတ်ကြီး secret ဂိုးဖလိတ် secret စသည်တို့လည်းကတ်ကြီးပိုလိုဂိုးဖလိတ်ပိုလိုဟုသာခေါ်ကြသည်ဤကားစကားချက်မောင်စိန်၏ဆိုင်နမည်ကြည့်ရမည်နောက်အကြောင်းတစ်ခုမှာစစ်သားစမှုစာတုတ်ကောင်းခြင်းနှင့်စာသားခေါ်လဖြစ်ရေအဖန်ကောင်းခြင်းကြောင့်လည်းဖြစ်သည်များသောအားဖြင့်ကာကာဆိုင်များသည်လဖြစ်ရေအချို့ကောင်းသလောက်လဖြစ်ရေအဖန်ဆိုလျင်လဖက်ချောက်ပြက်တိကခတ်ထားသဖြင့်ဖြူရော်ရော်ဖြစ်လျက်ရှိကရင်နွေးချမ်းကိုတောက်ရသည်နှင့်ဖြစ်နေတတ်သည်မောင်စိန်ဆိုင်မှာကလဖက်ချောက်ဆိုလျင်လည်းရွှေပြည်မို့လို့ချမ်းချောက်အကောင်းစားလေးနဲ့ပေးတတ်သဖြင့်သူ့ဆိုင်တွင်အမြဲလိုလိုလူစီနေတတ်သည်ဘေကျင်းရှင်လျက်တွင်ဘီလျက်ခုံလည်းရှိသည့်အတွက်ဘီလျက်ဘက်ကင်ချေးထိုးသည့်အခါမျိုးတွင်လက်မလဲအောင်ဖြောနေရသည်
Tene mene nai, chano di, nyaga, nyene toada pin, mene kronai lao jama, eyaga, no laga. Tozenga, chano ma, lubio piati elea, saro, tamezai, tauto, yusin, sudi boa, piati. Tana wendeshi, chano ni tanya ema, mounsain, sindu, lagea. Sanshi, tamabin yeshi, chano to lutai, tiny ja, subwetuin, chano to puetam ya, a so ni yawni jadigu, duyadi. Penele pujan. Tini naujala ji la. La la. Yadanali to ku shenzia shinilo. Hu. Ata pu se se. Bing ba ba. Miran siji uba gonga. Lan yu. Kolai di. Uba goma. Tu zenga. Ate. Liza ngan helao. Shibi. Tio sha sai miatuin. Yang li shidi. Nebya yang. Takle taipu ngu waka. Kangduin. Bamo muipa. Tabeji. Amiran bounta tatapin. Tu zenga. At the Nasejo, a Saint Miada, she did all, Genoi say Tedwin, Iama Lugitiahu, Timamidi. Now Jasu, Ya shoe down ye, Longpan Watu, Paniane, Iyata Naujalu, Ulikun ye, Genoga, shoe down ye yero, so now to Lalo Kalara, Magama Ubia, Cho to Iba. So now Mounts and Sharudu, Parulu, Aumilu, Nalara. Nala Mide to Matuba with Supi, be our Panile Dane. Kalabo, what to do? ดาราดอพัมนี่บาเนกวยอฉิ่งกုံละเมพัจจินะสุยินซินะทะปะกาตะนีรุสัจจีเสพวยรุเลริเซียรอพยายีเดปรมัตตะตันไคโตลุซองมิวรุผัดปาลอกีลอกุตระโจชิบาเรหุพุงจีลุถั่วตินจูเซียจีอุตตะชีกะเปียวลีลินดารอนองจีตะกะปรมัตตะมะกูขะญะจนเราลุฮอริกาโบจันโนลุดอกเตอร์ทอมมองโนลุลุงเหรีกะรอ เบม่าดาริผัดจังมาเลยสงดอเวทูรุเจวทูรุผัดจินน่ะบ่ฮอริกาอูลีจาไคงก็รอเนเน่บาบาอัตเตจีลุดาမျိုးริผัดจินมาบ่ฮุရှင်นี่อูจ้องมองกาပြောလေดิအမေကျုပ်ကိုဆွဲမထက်ပါနဲ့ဗျာကိုရင်တို့အငင်းခုန်ဝိုင်းနေကိုကျုပ်မပါပါဘူးဦးจาไคงก็ပြောသည်ဦးจาไคงมาကျွန်တော်တို့အထဲတွင်အသက်ကြီးဆုံးဖြစ်ပြီးပထမကဘာအဆက်အတွင်းက 8ပြည်သူပါသွားခဲ့ကပလိပတ်တွင်PC ခေါ် private conscript ခေါ်တာမန်ပလိတ်သားအဖြစ်မှုထမ်းပြီးဒုမတဆင့်ပလိတ်စာတင်အဖြစ်ပင်စင်ယူခဲ့ခြင်းဖြစ်သည်စာချင်းကိုကျွန်တော်တို့ငယ်စဉ်ကရဲကျက်ဟုမခေါ်သေးပဲစာတင်ဟုလကောင်းစာစင်ဟုလကောင်းခေါ်ကြသည်ဤကစကားချက်ကဲဒါရီအသာထားစမောင်ဗျာခုတင်ကကိုเจ้าမောင်ပြောမယ်ဆိုတဲ့ ဖြစ်မထွက်ရသေးတဲ့လူတက်မှုပို့စာဆိုတာကိုဆက်ဆက်မအောင်ဘယ်တော့မှဖြစ်တာလေဟုတ်ဒေါက်တာမောင်ထွန်းကမေးလေသည်ပြောမလို့ပါပဲဟောဒီကဘိုးချမ်းကိုစောင့်နေတာနဲ့မပြောသေးတာပဲဘိုးချမ်းကစာလေးပါလေးရေးတာဝါသနာပါတော့သူရေးရရင်စုံတော့ဝတ္ထုလေးကောင်းကောင်းလေးတပုတ်ဖြစ်ချင်ဖြစ်မှာအမေဗျာမလုပ်ပါနဲ့ကျွန်တော်ကစာရေးဆရာဝါသနာပါပေမဲ့စာမေးရေးပါဘူးဗျာစာရေးတယ်ဆိုတာ Loki Lokudra Napia Nansama Yina Muba Daro Lila Mabovia Aku Namejini de Maha Suisura Willema Jansia Lodoragabe Genone Ainijin Pier Nilayare Duaro Genote Linga Sene Gira Boli Willema Jansia Loyene What to do Liri Pali do Yibi Nemeji Duaro Aloka Twe Saisia Lome Subi Yango Piangdorabe Duneme Yinga Gobashe in it Ho, a kudo, mahasui, mahasui ne, shanshan down it away. Gay, daritazam of ya. Bijambui, kuchini. Kamya pure, ludamu posagu, piozamau. A ku, joto puedari, soni bibe. Hu, miransi uba gonga, piolidi. Ho babi li, piobami. Kamyaru, say wenzam, wenzaro matiu. Genoaro, a chelegu, piobami. A kuta tea. Ludamuga, Pima Bodide, Bosadabu, Pinide. Shene Ujamandi, Nienbolo Burema, Bolo Deleco, Tobi, Mini Labina. Dimu, Camarole, Mammy Bare. Shivoga, Sansa Bagro, Takamuli. Longer than Nenejojo, Donelaga, Mandalay Duria, Drenzaremata, Bagedide, Eddie Dongaro, Dear Camabolo, Mugo, Bela Arabia, Majagangama, Dear Campolara. Jodo Alondi, Sakapio Gandhi, Shini, go jamma in Chicago, Nasuni, Shijadi. A pibiagaro, Kashishima, eh? The lama show labo.
龙哥的东南老东啊，路东要他们往啥家的一边，而里他们往嘛，他查很了一边，而里个水泊嘛，阿龙下来，不从手机西边很得快来扒的，伢子傻逼路，他刚叫家了，都路东要是龙啊，木为奥安路，想往靠伢的，你要搞着边刚多比，你要搞着低多的，起码偏伢里边好，真个表来意，真嘛偷钱啊！水部内都没有地铁队，土的人我没加米来吃。说实话，这种表格的带，阿木偏偏搞了，可省些麻烦。对了哈，谁偏比对了路边有啥来的？对些那么土比罗嘞，三亚个地带没比来的。但呢，对这个通山带，这就来家了不？谁来的阿杜巴呀？水部嘛咯，谁告诉阿杜巴的苦不？大妹妹，干啥？老娘没比不比呀？这就是啊，我的是个高年来个，通山站高了哈拉的标价嘛，宝贝啊！哎，你给啥嘛？中文的也都有标价没哩？这三都的都要嘛？第二个三十八五万毛耶，都是你招看来耶，都是你呢，随便你说招的招欧面耶，都要标。招欧面啊，招看来呢，随便你说招比，阿婆们虽然呢，多多宝贝考察了，哎，这宝不着，招欧面啊，标价耶，哎嘛。乌王毛个多肉白肉，十八多等于，门的里肉白肉，街上的多于，阿婆也昂说比得得考察了。啥地个罗谁没搞个手提马里边？十八乌王毛个娃娃拍拍，留看看耶。阿得个罗我还是多为了需要包，都是你照看哪个罗，越讲越久的阿爸呗。阿得个罗李正看的老细比，都罗呢阿都你的头面个罗，阿得超生你把老细比的。本来人家要干的，谁就要干，谁的。古龙古巴个，当地毛地呢，人那弯弯，自家表演嘞，而且黑着呢，表表现现内着的。第二，都罗东王是龙古进来耶，谁问啥子呀？高拿手路，爸妈没晓得了呗。哎，都罗东王个的，谁问啥子呀？没高拿。阿木波拉崩里亚罗，多少个谁问啥子呀？高内一边。啊，前面偏不阿根，这里个乌王毛个，曼德里个。识别是为啥西罗手臂短的嘞？前边的牙板怎么变好了啦？曼德里要到都带来带过干嘛？都看你家刚买的条狗可比彪悍的嘞边？刚买的呀都一瞅你喽，呼呼滴滴小鸡喽，曼丁个妈妈给奥斯里啥意思？狗个的酷狗都一样的嘞？刚买的呀啥意思？狗个狗两只来着？阿伯说嘛巴的，没那意思狗嘛，没变喽。没内他的杀人狗对呀的，高马利亚嘞边边西站呢，曼内乌汤吉来比，没内波个杀龙女狗拍的，拍起来龙阿罗卡波波吧呗，边路拍起来吧，但没闹到那些老东一老家路，十八乌王毛生的罗肯拉迪奥，不从罗肯个杀米路，第多人说的天杀狗，天杀的嘛对来着，都罗好的啊高马利亚狗，乌王毛也。啥意思？顾客没内对宝马，对嘞啥人物表表的？啥老女个咯？没看老，俺们两三业务，西伯伊说嘞，都个俺们亚塔拉批里咯，都个呗没空尼亚嘞，都对比虽然咯都没有宝，啊啥大个神经马路说嘞，啥讲嘞表的？撇起喏，二里街上么单间里老个，顾没马个，谁看得的？都认得不？都里亚都认啥嘞嘛？巴拉拉西嘞表。阿木撇大个咯，阳光嘛撇大吧。第二，好在啊，刚买了一辆嘞，第二天我拍比赛，乐乐乐乐输了，失败，乌王忙没嘛，啊，身边边第二个嘞，都要加了去撇钱撇麻烦。啊，苦嘞，失败乌王忙哈，没嘛个得比，谁的命比谁的个，忙办都没路，刚买了一辆，天天加了包。昨天那个张伯父呀，昨把他曼德雷干的比罗天天加了，他被没撇钱了，昨天啊。好歹没落的高马里里的个，得要干了。水部是收着，水部个要来人，里头人那个彪多了。里头人的呀，水部都没落，难多了不？我忙啊嘞，没嘛我的那巴里了。水部个西洋钓鱼都没钓呢，巴里路偏里的收着，里头人家来穿里的。西洋鱼都没个标记的，得东西交了水边的。里头没有嘛嘞，我忙个没拿路路的巴里个来寻里了，比来一问起就是个哟。把那边狗哟，别杀人，怕人呢，当家的玻璃。我忙哈，都没骂过，谁敢打打皮巴嘞？
Song Zambi Balu, Padre. Trenzari Barigale, Paleka, Dalau Nyayadala, Bala Supi. Gongji Banga, Yila Jari. Didime Suagale, Alongo Pianpobi, Sasibo, Mato Lady. Alongo Sanyaga, Pianpo Quesi, Sasi Jire Kajaro. Piasarema Bare Daimabe. Assign Emma. Ascend it a sickle, two yadre. Deduha, a same media sura, ten shatwaro rabo. Dide, insane sea and diga, sin labi, a sego pelu catale, pedu catale surago, lidorabe. And the gazalanga, kuma sarago, who, miransiji upa conga, piolidi. Sea and dia lido, tonsantai, didua yau japete, uamongo, but then capitabo. Bema de, a joke can saame luga, do diabe shia mola. A twin piercio, setrio, lerio, pongi, dongana, dingana ti shide. Piercirale. Through let tep, boara yelu, thank machilau. Mima peca, palarigi vere. Uamon peca, pierci nene papa, palabi me, thank me genobau. Do donane, conobabi. Luga, tompiongale chi. Mima le, like suro. Cala cade ye, calapin sidane, gong suralu, do barre piercia. Magendo de lape. Dane, si andiga, uamone palulu pinni re sude, si amoyet amigo, lajido. Dune uamondo, no u, yinini shige jabi me. Lunger et nala loca sabi, a set de piatuare surago, tu yadre. Tupi siangale, jicha babi, shike siang yibia, a te chauce jovi, came in a luri lagobe, gudo. Lugia, yule yule, de sanyaga, a longo popi. Quasi sasigilu, a say to re suyo, dule an denirapo. A chimpia denya du colu, du duajido, don yaslu, muwi o and be, the rime yadache yadache pinni jadre. A sozo waro, de du subbine gro, dokin laboli. Dane dokin laha, lule be, the rime yadache yadachene, o henidre. Dane, mapiche busu be, duengo piambi, bainbare, se longo, a you kindly day. ဝရဏတက်တာအောင်ပေးကျွေးမယ်ဆိုတဲ့သဘောနဲ့ယူခိုင်းလိုက်တာပေါ့သူတက်နိုင်ဆုံးကြိုးစားကူပြီမယ်ဒေါခင်လာကတော့အဲ့ဒီညပဲစေယုံမှာဆုံးသွားရှာတယ်ဒေါက်တာကြီးကတော့ဘာမှတန်တရားမဖြစ်မိဘူးပေါ့ရိုးရိုးအစိတ်ဖြစ်ပြီးဒေတာလိုပဲအောင်းမိလိုက်တာပေါ့အဲ့ဒီညကသူတို့စားတဲ့ဟင်းတွေစစ်စေးကြည့်တော့ပစံတို့စီပြန်ဟင်းအပြင်ကျုံမြင့်ချင်းကြီးတစ်ခွက်စုပ်ဖို့ကြီးနဲ့ဘဲဦးနဲ
ာတဲ့မြစ်ပါရက်ထိုးမုံနဲ့လမုံတို့ကိုလည်းစားကြသေးတဲ့အဲ့ဒီညကဒေါက်တာကြီးကမတင်ခါလို့ဟင်းအိုးတွေကိုဆက်တော့ချင်းအိုးကကြံသေးပေမဲ့ပဇွန်တို့စီပြန်ကတော့စားကောင်းကောင်းနဲ့စားပြစ်လိုက်ကြလို့မရှိတော့ဘူးတဲ့အိုးတောင်မှစေးပြီးပြီတဲ့ဒါနဲ့ဒေါက်တာကြီးကထမင်းချက်တဲ့ကောင်မလေးအေးစိန်ကိုဆက်တဲ့ကောင်မလေးကိုဆက်ကြည့်တော့ကောင်မလေးလည်းလန့်ဖြတ်ပြီးငိုလာရေလာဖြစ်နေလို့ဘာမှကောင်းကောင်းမေးလို့မရဘူးတဲ့ဒါနဲ့ပဇွန်တို့တွေကတော့လက်လက်ဆက်ဆက်တွေပါပဇွန်တို့ကြောင့်တော့ဘာမှမဖြစ်နိုင်ဘူးလို့အတန်တန်ပြောတဲ့ဒါရီကတော့အမှုပြတ်ပွားပုံအချက်လက်တွေပဲဗျတကယ်လို့ဥအောင်မောင်းဟာသူမိမကိုအစိတ်ခတ်တယ်ဆိုရင်သူတို့သုံးအောင်လောက်စားကြတဲ့အတွက်ဒုက္ခတာဘယ်နည်းနဲ့မှဖြစ်နိုင်စရာအကြောင်းမရှိဘူးသူကိုယ်တိုင်ကိုအဲ့ဒီဟင်းတွေကိုစားခဲ့သေးတာ ው သူကိုယ်တိုင်အဲ့ဒီညကမစားမီလေးတယ်မယ်မန္တလေးကပြန်ရောက်လာပြီးရေမိုးချိုးပြီးထမင်းစားတဲ့ဟိတ်ဆိုပြီးထမင်းတန်းစားတာပဲဒီတော့ဟင်းထဲကိုကြွတင်အစိတ်ခတ်ဖို့ကဘယ်နဲ့လုံးမှအချိန်မရနိုင်ဘူးဒါဖြင့်ဒေါခင်လာနဲ့ဆွေမျိုးနှိဆက်တော်ရဲဆိုတဲ့ဒေါုံမြင့်ကမဖြစ်နိုင်ဘူးလားဟုတ်ဆရာဝန်ဒေါက်တာထွန်းပေါင်ကဝင်မိလိုက်သည်စာသင်ကြီးဦးကြခိုင်ကလည်းထောက်ခံသည့်ဟန်ဖြင့်ကောင်းငိတ်ပြသည်သူ့လက်ချက်များဖြစ်လိမ့်မလားလို့လည်းစဉ်းစားကြပါတယ်ဒါပေမဲ့စက်ပိုင်ကတော့ကိုစိတ်ခတ်တတ်တယ်ဆိုရင်သူ့မှာဘာရွယ်ချက်ကြောင့်တတ်တာလဲသူ့ရွယ်ချက်ကဘာလဲဆွေမျိုးနှိဆက်တာဆိုတာစက်ပိုင်ကတော့ဒေါခင်လာစီကဘာပစ္စည်းရဲ့လို့မှလည်းအမွေရစရာရှိတာမဟုတ်တော့သူကဘာကြောင့်တတ်ရမှာလဲဒေါခင်လာတည်တဲ့အတွက်သူ့မှာအကျိုးမြတ်မရှိတဲ့အပြင်သူတောင်နေထိုင်ရခက်သွားနိုင်သေးတယ်ဒေါခင်လာရှိလို့သာသူ့မှာမပူမပင်နေရတာမို့လားအင်းဒီလိုဆိုရင်တော့သူ့ကိုမတင်ခါတဲ့စီးရင်တဲ့ကဖေထုတ်ထားရမှာပေါ့ဟုတ်မြေတိုင်းစီကြီးဥပကုံကပြော၏စာသင်ကြီးဦးကြခိုင်ကအဲ့ဒီတော့က
ကျုပ်ကလည်းရွှေဘူထာနာမှာဂတ်စီလုံနေတယ်ဗျအမှုကိုင်တဲ့လူကတိုက်ပိုင်ဦးညံလွင်ရဲ့လိုက်စတော်ထူးခြားတဲ့အချက်တစ်ချက်တွေ့ရတယ်ဗျအဲ့ညာထမဲစားပြီးတော့ဥအောင်မောင်ဟာသူမိမနေမထိထိုင်မသာဖြစ်နေတာနဲ့မိဘတွေကိုဆင်းသွားပြီးတမေယာကြီးတစ်ခွက်ဖြောခိုင်းတယ်သူခိုင်းတာနဲ့အေးစိန်ကဖြောပေးရတယ်အေးစိန်ဖြောပေးတာကိုစောင့်ပြီးသူကိုယ်တိုင်ပဲအပေါ်ကခန့်တဲ့ကိုယူလာခဲ့တယ
Shin ni ku chong mong a le nyu li tian yan phi. Hou de da phit nai ne. Tan ma ya yi de ko saing the lai phit nai na ba. Lu wa le mai ma kha shu shu so do. Du ga lut lut lat lat pui ya aw lou chin lou ma bo. Tin ju sia u the shi ga pyo di. Di lo so yin le tu ko kaop phan lai bo bya hu. Mi ran sei ji u ba kon ga pyo di. Chinou ga mu sa tin ji u cha khan i sagalong ko da na swin ni mi di. U cha khan ga talait na pya dan bo la da se pin le ji ko pa zan ma chot lai le. Di dai so yin no hout da bo. Amu wa thin sha ni bi be. Chot do wa le so so wa tu ko kaop phan ma lo be. Da ba me do u myin ko set do. A ri tan ma ya yi ko do khin la ga ma taw chin mu so da ne. Tu taw pi lai de lo thwat do khat da bo le. ဟုတ်တယ်ဟုတ်တယ်ဒေါခင်အောင်မြင့်ကအပေါ်ထက်ကိုတက်သွားတော့ဒေါခင်လာဟာသူ့ဂရင်ပေါ်မှာထိုင်နေလို့တဲ့တမယာကြီးခွက်ကသူ့အေးရာဘေးစွဲပေါ်မှာအတိုင်းသားတဲ့ဟုတ်ရှင်းနေကြီးဦးကြောင့်မှာကဝင်ပြောသည်ထို့နောက်ဆက်၍မအောင်ရဲ့ဘာရီမြမတက်တာတွေစားမိတယ်လေမသိဘူးသမင်းလဲစားပြီးရောကျမယင်ထဲမှာတမျိုးကြီးဖြစ်နေတယ်ဒါနဲ့ကိုအောင်မောင်းကိုတမယာကြီးအဖျော်ခိုင်းပြီးတောက်မယ်လို့တော့ တမရကြီးကိုလည်းမတောက်ချင်ဘူးလို့ဒေါခင်လာပြောတယ်ဒီတော့ဒေါအုံမြင့်ကမတဲ့တာတော့ဘာမှပါမယ်မထင်ပါဘူးမခင်လာရဲ့အေးစိန်ကလည်းသမင်းကောင်းကောင်းချက်တတ်တာပဲမတဲ့တာဆိုရင်သူသိမှာပေါ့လို့ပြောပြီးတောက်လိုက်ပါလို့ဒေါခင်လာပြောတာနဲ့ဒေါအုံမြင့်လည်းတမရကြီးကိုတစ်ခွက်လုံးကိုအောင်တောက်ပြစ်လိုက်တယ်ဒီတော့ပလိတ်အနေနဲ့ဥအောင်မောင်းကိုဖမ်းလို့မရပဲဖြစ်နေတာပေါ့ပလိတ်ကမန္တလေးက တဲခိုခန်းကစာရွက်ပေါ်မှာတွေ့တဲ့စာကြောင်းတွေဟာဘာတိတ်ပဲလဲဘယ်သူစီကိုရေးတာလဲလို့စက်ကြည့်တော့ဥအောင်မောင်ကအရွယ်တကူပဲဖြစ်တဲ့အဲဒီစာရှမ်းပြည်မှာရောက်နေတဲ့သူ့ညီစီကိုရေးတဲ့စာတဲ့သူ့စီကိုမကြာခဏပတ်စံတောင်းလို့သူ့မှာဇနီးကိုမလွန်ဆန်ရဲတဲ့အကြောင်းစီးပွားရေးအရဇနီးကိုမိခိုနေရတဲ့အကြောင်းကိုသူမိမသေသွားရင်ဖြင့်သူ့ကိုတတ်နိုင်တယ်လို့ထောက်ပံ့မိအကြောင်းသူညီဟာပွေလို့
ဒါပြင်မို့ကိုပိတ်လာရတဲ့ဆိုတော့ကျွန်တော်ကဝင်မိလိုက်သည်မနေ့ကထီတော့ဒီတိုင်းပဲပေါ့ဒါပေမဲ့အင်းစိန်စီအိုင်တီကတိတ်မကျင်တတ်ဘူးဒါနဲ့သူတို့ကိုယ်တိုင်နောက်ထပ်စင်းလာတယ်လို့ကြားရတယ်နောက်ဆုံးအချိန်လေးကိုတော့မသိရသေးဘူးနောက်လင်းကားဆေးရဲ့ဆိုရင်တော့သတင်းစာတွေထဲမှာပါကောင်းရဲ့လို့အောက်မိတာပဲရွှေဘုကသူတို့ရတဲ့တဲ့တောင်ဘာကြီးတို့လဲလိုက်နေကြလေတာပြင်မဲ့စီအိုင်တီကတ
ူယောက်ျားလက်ချက်တော့မကင်းဘူးလို့ထင်တာပဲသို့တော်လည်းသူဘယ်လိုကွက်ချပြီးလို့တလဲဆိုတာကိုတော့ကျွန်တော်လည်းမပြောနိုင်ဘူးဘယ်အချိန်မှဘယ်လိုအစိတ်ခတ်တယ်လဲဘာကြောင့်သူ့လက်ရကိုရှာလို့မတွေ့တယ်လဲဆိုတာကိုလည်းမပြောတတ်ဘူးကဲဦးလေးတကောဟုတ်ရှင့်နေဦးကျောင်းမောင်ကတင်းကျူဆရာဦးသက်ရှိကိုမေးလိုက်သည်ကျုပ်ကတော့သူနဲ့ဆွေမျိုးနှီးဆက်တော်တဲ့ဒေါ်အောင်မြင့်ဆိုတဲ့မိန်းမကြီးပဲဖြစ်မယ်ထင်တာပဲသူမှဘယ်လိုအကျံစီတွေရှိမှန်းမှမသိတာအသက်60လောက်ရှိပြီမဲ့ကြမ်းကြမ်းမှမှတန်တန်ဆန်းဆန်းဆိုတော့ဦးအောင်မောင်းနဲ့လေမကင်းမရှင်းဖြစ်နိုင်တယ်ဒီလိုမကင်းမရှင်းဖြစ်ရင်ဒေါ်ခင်လောက်လည်းမနာလို့ဝန်တိုဖြစ်ပြီးမြ мян သေးစေချင်မှာပဲခမရပဲစဉ်းစားကြည့်လေဒေါ်ခင်လောက်မှာပျက်စီးဥစ္စာဆိုလို့လိုလေသေးမရှိမကြောက်မကြနေရတယ်သူမှတော့ဒေါ်ခင်လောက်ရဲ့အစေပါတာတာပဲရှိတယ်ဒီထက်မှာဥအောင်မောင်းတယ်လေမကင်းမရှင်းဖြစ်တယ်ဆိုရင်ဒေါ်ခင်လောက်ကိုအသေးစီချင်းဆုံးကသူပဲဖြစ်ရမှာပေါ့ကျုပ်ထင်ပြောရင်တော့တံမြာကြီးတွေကိုသူပဲစိန်ထည့်လိုက်တာဖြစ်မှာပဲတံမြာကြီးခွက်ကိုဒေါ်ခင်လောက်မတော့ဖဲသူတောက်ပစ်လိုက်တယ်လို့ပြောတာကတော့ညာတာဖြစ်မှာပေါ့သူတို့နှစ်ယောက်တည်းရှိတာဘယ်သူသိမှာမလို့အမိတ်တော်ရမင်းကရောဘယ်လိုများထင်လို့တော့ရှင်နေဦးကျောင်းမောင်ကိုပြန်၍မေးလိုက်သည်ရှင်နေဦးကျောင်းမောင်သည်တရက်ခွင်တွင်ရှောက်လဲသည့်ဟန်မျိုးဖြင့်ခေါင်းကိုမော့ကလက်နှစ်ဖက်ကိုအတဆက်သလိုဆက်လိုက်ပြီးနောက်ကျွန်တော်ထင်မြင်ချက်ကိုတော့သိမပြောချင်သေးဘူးဗျာအချက်လက်ကိုအစုံလင်မှမသိရသေးတာမြေတန်းစီဥပကွန်ကကွန်ဒရီကိုပြစ်ခနဲထွေးလိုက်လျက်စုံပါတော့ကောဗျာအခြေခံချက်လက်တွေအားလုံးကလုံလောက်ပါလိမ့်ရေဒီပြင်လူကြတော့ထင်မြင်ချက်ကိုမေးပြီးကိုယ်လည်းကြတော့ရှောင်းဖဲရှောင်းဖဲနဲ့ရှင့်နေပီတာပါဗျာရှင့်နေဦးကျောင်းမောင်မှာရှောင်းရည်မရတော့သည့်အတွက်အချက်လက်တိုင်းပြောရမယ်ဆိုရင်တော့ဘာမှထူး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 ပြောစရာမရှိလာပါဘူးကျွန်တော်ရှင့်နေအတွေ့အကြုံရပြောရမယ်ဆိုရင်အခုကိစ္စမှာလဲယောက်ျားရဲ့လက်ချက်ပါမယ်လို့ယူဆရတာပဲဒါပေမဲ့ဒေါ်အောင်မြင့်ကတချို့အချက်လက်တွေကိုဖုံးကွယ်ထားလိုက်တော့သူ့ကိုမစွဲနိုင်ပဲဖြစ်နေတယ်ဗျကျွန်တော်ထင်ပြောရရင်တော့ဦးအောင်မောင်းတဲ့ဒေါ်အောင်မြင့်တို့နှစ်ယောက်မှာအကြံစီအဆက်အသွယ်ရှိမယ်ထင်တာပဲဦးအောင်မောင်းဟာသူ့အပေါ်မှာပလိတ်ကသင်္ခါမကင်ဖြစ်မယ်ဆိုတာကိုသိမှာပဲဗျဒါပေမဲ့ဒေါ်အောင်မြင့်ဟာရှေ့လျှောက်စင်စင်ရဲရဲနေရမှာဖြစ်လေတော့တမရရဲ့ကိုသူတောက်လိုက်တယ်လို့ပြောမယ်ဒီလိုပြောလိုက်တဲ့အတွက်ဦးအောင်မောင်းစီကနှုတ်ပိတ်ခမြုံမြုံမြတ်မြတ်ရမှာအမှန်ပဲဒါကျွန်တော်ထင်မြင်ချက်မြေတိုင်းစီဥပကွန်ကကျုပ်ကတော့ခမရတို့အားလုံးနဲ့မတူဘူးဗျအမှုမှာအလွန်အရေးကြီးတဲ့အချက်တစ်ချက်ကိုခမရတို့မေ့နေကြတယ်အဲ့ဒါကတော့သူတို့အိမ်လက်ဆွဲဆရာဝန်ကြီးရဲ့သမီးပဲကျွန်တော်တွေးထားတဲ့ကောက်ချက်ကိုပြောပြမယ်ဘန်ဇိုတုတ်ဟင်းဟာအကြောင်းတစ်ခုခုကြောင့်အစိတ်ဖြစ်နေမယ်ဗျဒီတော့သူတို့အိမ်သုံးဆရာဝန်ကြီးကိုခေါ်လွှတ်တယ်ဗျဆရာဝန်ကြီးရောက်လာပြီးကြည့်တော့ဒေါ်ခင်လဟာတခြားသူတွေထက်အစားများထားတဲ့အတွက်အစိတ်တင်နေတယ်လို့တွေ့မယ်ဗျာဒီတင်အိမ်ကိုပြန်ပြီးဘိမ့်ပါတဲ့အစေးကိုယူခိုင်းလိုက်တယ်ခမရတို့ပြောတဲ့အတိုင်းဆိုရင်သူကိုယ်တိုင်ပြန်ယူတာမဟုတ်ဘူးနော်တယောက်ကိုယူခိုင်းလိုက်တာကောင်းပြီအိမ်ကိုဘိမ့်ပါတဲ့အစေးလာယူတော့ဒီစေးကိုဘယ်သူပေးလိုက်တလဲသူသမီးကပေးလိုက်တာဖြစ်ရမယ်အိမ်မှာသူတို့အသားဖနှစ်ယောက်ပဲနေတော့သူပဲယူပေးရမယ်မို့လားဆံဝင်ကြီးရဲ့သမီးကဦးအောင်မောင်းတဲ့မရှင်းမရှင်းဖြစ်နေတယ်ဒီတော့ဦးအောင်မောင်းတဲ့သူ့ချားမှာအတားဆီးဖြစ်နေတဲ့ဒေါ်ခင်လောက်ကိုတခါတည်းပြက်ချင်းပစ်လိုက်ရင်ကောင်းမယ်ဆိုပြီးစေကူးလေးပေါ်လာတယ်ဒီတည်းမဲ့ဆေးကိုမပေးလိုက်ဖက်နဲ့အာစနစ်ပါတဲ့ဆေးကိုပေးလိုက်တယ်ဒါဟာကျွန်တော်ထင်မယ်ကဲစာသင်ကြီးခမရထင်မြင်ချက်ကိုပြောစမ်းပါဦးနေဦးဗျဟောရီကရာဇဝတ်အုတ်ကလေးရဲ့ထင်မြင်ချက်ကိုမကြားရသေးဘူးစာသင်ကြီးဦးကြခိုင်ကပြောသည်ကျုပ်သည်သူတို့ပြောသည့်အမှုအကြောင်းကိုတလျှောက်လုံးနားထောင်ခဲ့စဉ်ကျွန်ုပ်တွေးခဲ့ပူသည့်အမှုတစ်ခုကိုတတိယနေသည်ယင်းမှာအိမ်စီမာလေးတယောက်ကိုခြေတော်တင်သည့်လူချမ်းသာတူ၏အကြောင်းဖြစ်သည်ဘာမဆိုင်ညာမဆိုင်ထိုအမှုကိုတတိယနေသည်နှင့်ကျွန်ုပ်ကထိုအမှုအကြောင်းကိုပြောပြသည်ဂျာသာမူဂျူဘိုချမ်းရာကိုရင်ဟာကဘာဆိုင်လို့တော့ဟိုမှာဖြစ်တိုင်းဒီမှာလဲဒီလိုပဲဖြစ်ရတော့မှလားဟုမြေတန်းစီကြီးဥပကွန်ကကန့်ကွက်သည်ဆိုင်မဆိုင်တော့မသိဘူးဗျ
ဒါပေမဲ့ချက်လက်တွေအမှုသွားအမှုလာတွေကတော်တော်တူတယ်ခုလောက်ဆိုရင် CND ကကောင်မလေးကိုဖမ်းဆက်လို့ဖြောင်းချက်ပေးခြင်းပေးနေရမယ်မကြမိဘူးလားစသည်ဘယ်ကောင်မလေးရမှာလဲဗျဟုဒေါက်တာထွန်းမောင်ကမေးသည်အေးစိန်ဆိုတဲ့အိမ်စိန်မလေးလေဆရာဝန်ကမေးတဲ့အခါကျတော့တငုံငုံတရရဖြစ်နေတယ်လို့ပြောတယ်မို့လားအမှန်ကတော့စက်ပိုင်ဦးအောင်မောင်ဆိုတဲ့လူကကောင်မလေးကိုတဆင့်ခိုင်းတာပဲဖြစ်ရမယ်။ဘာဆိုင်လို့လဲဘိုးချမ်းကဆိုင်တယ်လေဗျာ။မြပားရဲ့ထုမုတ်ပါတယ်ဆိုတာရဲ့။မင်းလေးစစ်ကူမှာတွေ့ရတဲ့ဦးဦးဖျားဖျားမတည့်တာကိုမစားနဲ့ဆိုတဲ့စကားရဲ့ထောက်ရင်တို့နှစ်ယောက်ပဲဖြစ်ရမှာပေါ့။ဘာဖြစ်လို့အင်းစီဆိုတာအစားအသောက်ကောင်းကောင်းမွန်မွန်တွေ့ရင်တခင်တွေမစားခင်တို့ကပင့်ကားလောက်ဖြစ်စေဦးဦးဖျားဖျားစားတတ်ကြတာကြီးပဲဗျ။ဒီတော့မြဝါရဲ့ထုံမုံကိုပါလာတာရဲ့စာထဲမှာအစားတောက်ဆင်ကျင်ပါလို့ရေးထားတာရဲ့ထောက်လိုက်တော့ဒီနှစ်ခုဟာအဆက်ဆက်ရှိမယ်လို့ကျွန်တော်တွေးလိုက်မိတယ်ဒီစာလဲရရောကောင်မလေးကမစားတော့ပဲထုံမုံကိုသူတို့ကိုကျွေးလိုက်တာပဲမဖြစ်နိုင်တာဗျာဒီထုံမုံကိုသူတို့အားလုံးစားတာပဲမို့လားဟုတင်းကျွဆရာဦးသက်ရှိကပြောသည်မဟုတ်ဘူးလေဒုံမြင့်ကရင်ကျက်တဲ့ယောဂနဲ့စီကျူယောဂရှိတယ်ဆိုတော့စီတို့တကြားတို့တလောက်များတဲ့ထုံမုံတို့ဘာတို့စားမှာမဟုတ်ဘူးဦးအောင်မောင်ကတော့သူ့ထုံမုံကိုမစားပဲစားခြင်းအောင်စောင့်မှာပေါ့ဒီတိုင်းပဲဖြစ်ရမယ်ဗျာကျန်လူများအားလုံးသည်စာသင်ကြီးဦးကြခိုင်ကိုလှမ်းကြည့်နေကြသည်ဦးကြခိုင်ကအင်းရာဇဝတ်အုပ်ကလေးပြောတာမှန်နေဗျဦးအောင်မောင်ဟာကောင်မလေးကိုခြေတော်တင်ထားတယ်ဒီတော့သူတို့လွတ်လွတ်လပ်လပ်နေနိုင်အောင်ဒေါခင်လာကိုအပြတ်ချင်းချင်းနေကြတာ။ကောင်မလေးကိုလည်းသူမရားကြီးမရှိရင်သူ့ကိုကောင်းကောင်းမွန်မွန်လက်ထပ်ယူပါမယ်ဂရိပေးထားတယ်။ဒီတော့ဦးအောင်မောင်ဟာထုံမုံတဲကိုအစိတ်ခတ်ပြီးကောင်မလေးကိုပေးထားလိုက်တယ်။အချိန်တန်တော့သူတို့စပွဲကိုယူခဲ့ပေါ့။ဒါပေမဲ့ဦးအောင်မောင်ဟာဒေါခင်လာတည်တဲ့အခါကျတော့ကောင်မလေးကိုမယူဘဲပတ်စံကလေးဘားလေးနည်းနည်းပါပါပေးနှင်ချလိုက်ပြီးတခြားမိန်းမတယောက်ကိုတိတ်တိတ်ယူထားတယ်ကောင်မလေးမှလည်းကိုဝင်ကြီးနဲ့တလောကတော့ကောင်မလေးမီးဖွားပြီးသူတို့ရွာမှာပဲတည်ဆုံးသွားတဲ့ကလေးလေးလည်းဆုံးသွားတဲ့ကောင်မလေးကတော့ဦးအောင်မောင်အပေါ်စိတ်နာပြီးဦးအောင်မောင်ရဲ့စေခိုင်းချက်အရသူလုပ်ပါတယ်လို့ဒီကနေ့မှပြောသွားတဲ့ဆိုသမောင်ဘိုးချမ်းကဘယ်လိုစိတ်ကူးရလို့ဒီကောက်ချက်ကိုဆွဲတာလဲရှင်းပါတယ်ဗျာဦးအောင်မောင်ဟာပတ်စံတတ်နိုင်တယ်ကျမ်းပါတယ်ပြီးတော့မိမလိုက်စားတယ်အိမ်မှာကောင်မလေးတယောက်ချောချောထားတယ်ဆိုကြတဲ့ကဥအောင်မောင်းလို့လူတယောက်ဟာဒီလိုကောင်မလေးမျိုးကိုဘယ်မှာချမ်းသာပေးပါမလဲခြေတော်တင်လိုက်မှာပေါ့အမ်မန်လေးဆရာတော်ဖျားရေးတဲ့မဟာတုတ္တကာရီမာဂဒေဝလင်္ကာကြီးထဲမှာတော့မယားနဲ့မတ်လင်ကိုတတ်၍60တိုင်တိုင်ဆိုတဲ့စာရှိတဲ့ဗျအခုခေတ်ကျတော့အိမ်စီနဲ့လင်ကျင်ရမရတနာမဖက်သူတက်လက်ဖြင့်လို့ဆက်ထုံးထားရမယ်လို့ဖြစ်နေပြီ။တင်းကျူဆရာဥသက်ရှိသည်ထို့သူပြောကပြားစိတ်နှစ်စိတ်ဖြင့်သူမုတ်စိတ်ငုံတိတိများကိုနှုတ်လျက်ရှိလေသည်။ The Tuesday Night Club Pine Agenda Crisis ကိုမြင်ရထားခြင်းဖြစ်ပါသည်။ Santa Magazine ဇန်နဝါရီ1985